မာဆေးအသင်းရဲ့အီတလီတိုက်စင်မှုဘလော့ဒေးလီကလက်ရှိရာသီမှာမှော်ဝင်ခြေစွမ်းမျိုးပြသနေတဲ့ဘာစီလိုနာတိုက်စင်မှုမက်ဆီကိုပြိုင်ဘက်စီရော်နယ်ဒိုနဲ့ထပ်မံနှိုင်းရှင်တာမျိုးမပြုတ်လို့ဖို့ပရိသတ်တွေကိုတောင်းဆိုခဲ့ပါတယ်။စီရော်နယ်ဒိုနဲ့မက်ဆီတို့နှစ်ဦးဟာလက်ရှိဘောလုံးလောကရဲ့အကောင်းဆုံးကစားသမားနှစ်ဦးအဖြစ်သတ်မှတ်ခံထားရသူတွေဖြစ်ပြီးဘလွန်ဒီအော်စုကိုလည်း၅ချိန်စီရယူထားခဲ့ကြပါတယ်။ဒါပေမဲ့အင်တာမီလန်နဲ့လီဗာပူးကစားသမားဟာဘလော့ဒေးလီကတော့မက်ဆီရဲ့ဘောလုံးပါရမီဟာအချာကစားသမားအလုံးထက်တာလွန်နဲ့အဆင့်မှာရှိနေတယ်လို့ယူဆနေပြီးစီရော်နယ်ဒိုနဲ့ထပ်မံနှိုင်းရှင်ပြောဆိုတာမျိုးမပြုတ်လို့ဖို့ဆိုရှယ်မီဒီယာကနေတဆင်ပြောကြားခဲ့တာဖြစ်ပါတယ်။ Instagram ကနေတဆင်ဘလော့ဒေးလီကဘောလုံးကိုတကယ်ချစ်တယ်ဆိုရင်ကျေးဇူးပြုပြီးမက်ဆီကိုစီရော်နယ်ဒိုနဲ့ခိုင်းနှိုင်းတာမျိုးထပ်ပြီးမလုပ်ကြပါနဲ့လို့တောင်းဆိုခဲ့တာဖြစ်ပါတယ်။ဘာစီလိုနာတိုက်စင်မှုမက်ဆီဟာမနေ့ကကစားခဲ့တဲ့ချန်ပီယံလိဆီမီဖိုင်နယ်ပထမအကြိမ်မှာလီဗာပူးအသင်းဘက်ကို2ဂိုးသွင်းယူခဲ့ပြီးကလပ်ကစားသမားဘွားသွင်းဂိုး600ပြည့်မြောက်ခဲ့ပါတယ်။မက်ဆီကအခုလိုသွင်းဂိုး600ပြည့်မြောက်ဖို့ပွဲပေါင်း683ပွဲသာကစားခဲ့ရပြီးမဟာပြိုင်ဘက်စီရော်နယ်ဒိုကတော့သွင်းဂိုး600အတွက်969ပွဲအထိကစားခဲ့ရတာဖြစ်ပါတယ်။